ဆရာဒတ်ဦးကိုရဲတပ်ဖွဲ့ကပြစ်တက်ခဲ့တဲ့ကိစ္စကနေစတင်ပြီးပြည်သူနိုင်ငံတော်မှာဆန္ဒပြမှုတွေကြီးကြပ်ဖြစ်နေပါတယ်။ဒါကြောင့်ပြည်သူ့သမ္မတမက်ခရွန်ကရေးပေါ်စီဝေတော်ခေါ်ယူလိုက်ရပါတယ်။ပြည်သူနိုင်ငံမှာရဲတပ်ဖွဲ့တို့ရဲ့အကြောင်းမဲ့ဖြစ်ခဲ့မှုကြောင့်ဆရာဒတ်ဦးတည်ဆုံးခဲ့ပြီးနောက်အကြံဖတ်မှုပါတယ်ဆန္ဒပြမှုတွေဖြစ်ပေါ်နေပါတယ်။ ဒီပြည်ရင်းနဲ့ပတ်သက်ပြီးပြည်သူ့သမ္မတအီမန်နျူအယ်မက်ခရွန်ကစွန်30ရင်းနေမှာအရေးပေါ်အစည်းအဝေးကျင်းပခဲ့ရတာပါ။ဒါဟာပြည်သူ့သမ္မတအတွက်နှစ်ရက်အတွင်းအရေးပေါ်အစည်းအဝေးနှစ်ကြိမ်ပြုလုပ်ခဲ့တာဖြစ်ပါတယ်။ပါရီမျိုးစင်ကြီးပေါ်မှာနာဟဲလို့အမည်သိရတဲ့စေကျော်သက်ရင်မောက်တူကိုရဲတပ်ဖွဲ့ကပြစ်တက်ခဲ့ပြီးနောက်လူထုကရဲတပ်ဖွဲ့ရဲ့လူမျိုးရေးခွဲခြားမှုပါတဲ
ဒီပြစ်ခတ်မှုတိုင်းတာအပြင်ကြံဖတ်မှုနဲ့ဆက်ဆက်ပြီးလူလေးယောက်ခုနှစ်ဆက်တဝူကိုဖမ်းဆီးရခဲ့ပြီးဖြစ်ကြောင်းပြင်သစ်ပြည်တိုင်းဝန်ကြီးဂျာရက်ဒမန်နင်ကပြောထားပါတယ်မြို့များစွာမှာညမထရမိတ်ထုတ်ထားပါတယ်စွန်နှစ်ဆက်ခွန်စော်ပိုင်းကရင်းစည်းကမ်းစစ်ဆေးမှုလုပ်ရင်းဒီပြစ်ခတ်မှုဖြစ်ခဲ့တာပါရှေးရရှိရာခုချိန်မှာတော့ထိန်းသိမ်းခံထားရပြီးလူသက်မှုနဲ့စုံစမ်းစ
tenin kankayare lo. Pari de daji yet a puma yashi to uga pyovare. လုံးကျုံရင်ထင်းသိမှုနိုင်ငံတော်ဥပဒေစိုးမိုးရေးအရာရှိ၄လောင်းဖြန့်ကျက်တာဝန်ပေးထားပြီးပါရီနဲ့ဝင်ကျင်မှာရဲတပ်ဖွဲ့ဝင်၅တောင်လုံးကျုံရင်ထင်းသိနေပါတယ်ပြင်သစ်ရှိဆန္ဒပြမှုတွေဟာပရဂျန်ဘရက်ဆဲဝန်တော်ပြည့်နှက်တော်ပြီးဖန်စီမှုရှိခုရှိခဲ့ပါတယ်ရဲတပ်ဖွဲ့ဝင်အများအပြားကိုအများပြည့်သူဆန်ရနေရာတွေမှာမြင်တွေ့နေရပါပြီအသက်၁၈နှစ်ရွယ်စေဂျော်တက်ကိုရဲတပ်ဖွ
Kalo, Pidu de Gat, Hoda Toke Bari. At Danjunga, this one is Jima, Chiron, a Sijalan in a Macrongo, Pidu Hemaro Mamia Bari. Yet a particular Pimitin met up here to go Pita Kere, yet a Pawaguna, Pitin, Rodello, Sejo de Migi, Moniaga, France Fine, and Pidu de Inabu Mapio Bari. Lunge to do the Netachalachin, the Pitcha, Moniaga Subari. Sejo de Mutai Sapnago, Sonline Tianima, Pilobo season Havi. Nan Demiro and Patri Raya Gapiomari, Pindeshi, Chicken Ludanzari, Yakodima, Pubian Pionle Mudillo and Nebulo Sovare. So don't they any got Lumes and not hope for the Long Joint of Purija, take that to some Mudi Pikebari, Barimus and Jibo, Nan Dema, Sanabia to Reha, Modo Yenego, Misho Piacillo, meet the Purija like Ningabare. Down by me, they've been a second new Marcy Males, Sanabia to Reha, Modo Yingo Misho V, Stoos and Prenego, Pipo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 p
Jimbabwe season, Hare, but do quite be a lane, Sanashi, the mere computer, Bogole, Pettingham, Hare.